ผู้ชมกูสวยแม่ปงจังกูสเกชยังลงไปบ้างไหมพี่เนาะเป็นอันเดียวเนี่ยเว้ยพี่เดียบเนาะโหผิวใบเนี่ยเราถีกูเว้ยอภิเชษไปบ้างไหมพี่เนาะสุดแต่อเมริกันเนี่ยบ่เนาะอผิวเนี่ยน้ากูอผิวยังเป่งเนี่ยเว้ยถ้าพี่ก็แชร์ไปบ้างมั้ยพี่เนาะบรัชอภิญาลีโอชูบีรอดีบ่เนาะอผิวเนี่ยอันนี้เนี่ยสัจจาเนี่ยบ่เนาะไอ้เนี่ยกูเนี่ยว่าบลันลงไปไปบ่เนาะอผิวกูอันนี้เด้อဝင်มั้ยဝင်ပြီးလို့ရှင်อันนี้ကိုလည်းအဖြူတွေကိုပြန်ပြီးဝင်နေပေါ့เนาะအဲ့လိုပုံစံမျိုးချစ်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 ပြီးတော့နှစ်ခုเนี่ยစัจจาเนี่ยလေးကိုบลันลงไปပါมั้ยဘာလို့ဆိုတော့ဖဲသေးတဲ့အတိုင်းအဖြူကြီးပဲတသက်အနီကြီးပဲတသက်ဖြစ်နေမှာမဟုတ်ဘူးပေါ့เนาะအဲ့လိုပုံစံမျိုးအပေါ်ပြေသွားရဲ့ဆိုပုံစံမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကပေါ့เนาะတေးချာလေးบลันပေးပါมั้ยနှစ်ခေါက်လောက်บลันပေးမယ်ပေါ့เนาะติชาปีปิดตัวไอ้ที่บลันไปมั้ยป่ะเนาะ2ข้อ3ข้อเอาล่ะบลันไปมั้ยป่ะเนาะปีตัวได้เฉยที่ป่ะเนาะบลันลงไปมั้ยพี่เนาะอเส้นอย่างนี้โบรชอเมียนนี้เนี่ยไปอยู่มั้ยปีตัวรู้สิอเส้นเนี่ยป่ะเนาะอเส้นเนี่ยมาแทไปมั้ยအပေါ်ကအဖြူနဲ့အနီနဲ့ရောသလိုပဲပေါ့နော်အဖြူနဲ့အစိမ်းနေရာကိုလည်းတေချာဘလန်းလုပ်ပေးပြန်ပေါ့နော်ဒီလိုလိုင်းချောင်းဖြစ်မနေပဲနဲ့အပေါ်နဲ့အောက်နဲ့ကိုပေါ့နော်ပြေပြစ်သွားလို့ဟိုဘလန်းလုပ်ပေးပါမယ်base ยาวนี่เฉยပြီးသွားတဲ့အချိန်မှာအပေါ်ကနေပြီးတော့ setting powder လေးအုပ်ပေးပါမယ်အယောင်နေရောသွားမှာဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ပေါ့နော်အဖြူနဲ့အစိမ်းနဲ့နေရာသုံးတဲ့နေရာမှာတော့ brush တက်တက်တစ်ချောင်းလဲပြီးတော့သုံးပေးပါမယ်ဒီတော့အနီရောင် eyeshadow ကိုယူပြီးတော့အပေါ်ကအနီရောင်ပေါ့နော်ထပ်ပြီးတော့သုံးပေးပါမယ်အစိမ်းရောင်အိုင်ရှဲဒိုးကိုယူပြီးတော့ဒီခုနကတော့အစိမ်းရောင်ချေထားတဲ့နေရာမှာပဲထပ်ပြီးတော့ထည့်ပေးပါမယ်အဖြူရောင်ခရင်ပိန့်ကိုထပ်ယူပြီးတော့ပေါ့နော်အဖြူရောင်နေရာနားမှာနည်းနည်းထပ်ထည့်မယ်ပြီးသွားလို့ရှိရင်တော့ဟန်ရိုးပေါ့နော်နည်းနည်း brush တစ်ချောင်းနဲ့ထပ်ယူပြီးတော့ blend လုပ်ပေးပါမယ်ဘာလို့ဆိုအဖြူရောင်နေရာနည်းနည်းအယောင်ဖျော့သွားလို့နည်းနည်းအယောင်ပြန်တင်ပေးတဲ့သဘောပါဖြူရောင်ခရင်ပိန်လေးကို brush အမြင်လေးနဲ့ပဲယူပြီးတော့ဒီပေါ့နော်ဖျဲသီးရဲ့မျက်နှာပြင်ဒီဇောင်းနေရာလေးကအလင်းပို့ပြီးတော့အလင်းပို့ထိတယ်ပေါ့နော်အဲ့ဒါကြောင့်အလင်းပို့ပြန်တယ်အဲ့လိုပုံစံမျိုးပုံစံပေါ့နော်ဖျဲသီးရဲ့ဒီဇောင်းနေရာလေးပို့ကြွလာအောင်လို့အဲ့နေရာလေးကို highlight လုပ်ပေးပါမယ်ဖြူရောင်နဲ့ပဲပြီးတော့ကျွန်တော်ဟန်ရိုးပေါ့နော် harsh အရန်ဖြစ်တယ်အဲ့လိုမျိုးဟာဖြစ်တဲ့အတွက်ကြောင့်အပေါ်ကနေပြီးတော့နောက်ထပ် brush တစ်ချောင်းနဲ့ဒီအဖြူရောင်လေးအပေါ်ကနေနည်းနည်းလေး blend လုပ်ပေးပါမယ်
พี่เนาะผิวยางครีมเป็นเนี่ยเว้ยอ่ะปออ่ะนี่ปิ๊บเนาะเพย์ดี้เนี่ยเนี่ยเนี่ยดิโลเผียงจ้ออณีไม่หอบกูว่ะជីไล่โลชิงฎับปုံ reference photo ริบาริมาสู้เปลี่ยนជីไล่มั้ยสู้เพย์ดี้เนี่ยเนี่ยเนี่ยเปลี่ยนดีโลอฉิฉิปုံสันမျိုးผิวอเมียนเลดิปอเนาะตุ้ยเพย์ดี้เนี่ยเทสชาชีเยไอ้หาโลปုံสันမျိုးลงพูด้วยเพย์ดี้อ่ะปออ่ะนี่ปิ๊บผิวเจ้าอเมียนๆเลดิไล่ปิ๊บฉิไล่มั้ยปอเนาะปัตตันไม่ရှိว่ะกูฉิฉินดิโลฉิโลยาเยปอเนาะပြီးရင်တော့နောက်ထပ် brush တစ်ချောင်းယူပြီးတော့ပေါ့နော်အဒီအဖြူရောင်အရင် harsh ဖြစ်တဲ့အတွက်ကြောင့်အပေါ်ကနေပြီးတော့တေချာလေးလိုက်ပြီးဖိလိုက်မယ်ပေါ့နော်အရင်လည်း blend မထုတ်မပြေဘူးအရင် blend ထုတ်လို့ရှိရင်လည်းဘေးတွေအကုန်ပြန့်သွားပြီးတော့ဒီအပေါ်က texture ပုံစံလောက်ထားတဲ့ဟာကပြေသွားတော့ပေါ့နော်ဆိုတော့နည်းနည်းလေးအပေါ်ကနေလိုက်ပြီးဖိခဲ့ဆုံးလေးပဲလိုက်ပြီးဖိပေးပါမယ် cream base အနီနဲ့အညိုရောင်လေးပေါ့နော်အညိုရောင်လေးနည်းနည်းလေးပဲရောပြီးတော့အနီညိုရောင်လေးပေါ့နော်အဲ့အရောင်လေးဖြစ်အောင်လုပ်မယ်ပြီးတော့အဲ့အနီညိုရောင်လေးကိုဒီအဖြူရဲ့ဘေးအကြောလေးတွေမှာပေါ့နော်လိုက်ပြီးတော့အဲ့လိုပဲအဖြူလိုပါပဲလိုက်ပြီးတော့အချစ်ချစ်ကလေးလိုက်ပြီးဆွဲမယ်ပေါ့နော်အဲ့ဒါမှသူ့ရဲ့ဒီ texture ပို့ပြီးတော့ပုံကြွလာမှာပေါ့နော်အရင်ပေါ့နော် harsh ဖြစ်မှာဆိုရတဲ့အတွက်ကြောင့်အပေါ်ကနေပြီးတော့ဒီ brush အပြားလေးနဲ့အပေါ် light ဖြည့်တယ်ဆိုရင် light ဖြည့်လိုက်မယ်ပေါ့နော်အရင် blend ထုတ်မပြစ်ဘူးပြီးတော့ရင်တော့အစီမဆွဲခင်မှာပေါ့နော်ဖေးသည်အစီရဲ့ဟိုဟာကဒီတိုင်းအမဲမဟုတ်ဘူးဘေးမှာကြည့်လိုက်မယ်ဆိုအရိပ်ကျတယ်လို့ပုံစံမျိုးပေါ့နော်အစီဝင်တဲ့နေရာလေးကပို့ပြီးတော့ဟိုနတ်တော့အရိပ်ကလေးပို့ပြီးတော့ထင်းနေဆိုပုံစံမျိုးဖြစ်အောင်လို့နီညိုရောင်လေးနဲ့အစီနေရာလေးကိုအဲ့လိုမျိုးလေးဆွဲလိုက်ပါမယ်ပြီးကမှအစီဆွဲမယ်ပေါ့နော်ဒီတိုင်းအစီအမဲတန်းမဆွဲပါဘူးcream paint အမဲနဲ့ဒီနီညိုရောင်လေးရဲ့အတွင်းဘက်ပေါ့နော်နီညိုရောင်အပြည့်ကိုမဆွဲဘူးနီညိုရောင်ရဲ့အတွင်းဘက်ကလေးမှာအစီလေးလိုက်ပြီးတော့ဆွဲပါမယ်ပြီးတော့ paint အဖြူနဲ့ပေါ့နော်ဒီအစီလေးရဲ့အပေါ်လေးမှာဒီလိုအရောင်ပြန်နေဆွဲပုံစံမျိုးလေးလိုက်ပြီးတော့ဆွဲပေးပါမယ်ပြီးသွားရင်တော့ဒီဇောင်းနေရာလေးပေါ့နော်ဒီဖျဲသီးရဲ့ဇောင်းနေရာလေးကိုပို့ပြီးတော့ highlight လေးလုပ်ပေးပါမယ်။သူကဘယ်လိုလဲဆိုတော့ဖျဲသီးရဲ့ဒီအလင်းထိုးတော့ဒီဇောင်းနေရာလေးကပို့ပြီးလင်းနေဆိုတဲ့ပုံစံမျိုးလေးဖြစ်အောင်လုပ်ပါ။အဲ့လိုပေါ့နော်အတိအကျလိုက်ပြီးတော့ဆွဲကြမလို့ပေါ့နော်ဟိုလိုအဖြူအဆက်ဆက်ဆက်လိုက်ပြီးတော့ချစ်လိုက်ရင်ပဲရပြီပေါ့နော်။ဟိုလိုပုံစံမျိုးအတိအကျဖြစ်စရာမလိုဘူး။အချစ်ချစ်လေးလိုက်ပြီးတော့ထည့်လိုက်ရင်ရပါတယ်။ပြန်တော့ဟန်တို့ဒီဖျဲသီးရဲ့ဒီမျက်နှာပြင်မှာပေါ့နော်ဒီလိုအလင်းပြန်လို့ပုံစံမျိုးပြောင်ပြောင်ရွှဲရွှဲဆူဆူလေးအဲ့လိုပုံစံမျိုးလေးဖြစ်တယ်ဆိုတဲ့ပုံစံမျိုးဖြစ်အောင်လို့ဒီအဖြူလေးအဆက်ဆက်လေးပေါ့နော်လိုက်ပြီးတော့ကိုယ်ထည့်ချင်တဲ့နေရာလေးပေါ့နော်အဲ့ဒီမှာအမြန်အပြည့်တော့မဟုတ်ဘူးပေါ့နော်ဟိုတဝက်ဒီတကွက်အဲ့လိုပုံစံမျိုးလေးလိုက်ထည့်လေးလိုက်ပါမယ်ပြီးတော့ရတော့အရင် harsh ဖြစ်မှာဆိုလို့ရှိရင်တော့အပေါ်ကနေပြီးတော့ခုနကတော့လို့ပဲ brush လေးနဲ့နည်းနည်းလေးတိုးရတိုးရဆုံးတော့ကလေးပဲတိုးပြီးပါမှာပေါ့နော်အရင်တော့ blend ထုတ်မပစ်ဘူးပြာရောင်အရင်နဲ့အဝါကိုရောပြီးတော့အစိမ်းရောင်အရင်ပေါ့နော်အစိမ်းရောင်အရင်ရောင်လုပ်လိုက်မယ်အဲ့ဒီအစိမ်းရောင်အရင်နဲ့ဟန်တွေတို့ကဒီဖရဲသီးရဲ့အခွန်ပေါ့နော်အခွန်ဘက်အချမ်းကိုအစိမ်းအရင်လေးနဲ့ဘောင်ကုတ်လိုက်ပါမယ်ပြီးရင်တော့ eye shadow အညိုရောင်လေးနဲ့ဒီဖျဲသီးလေးရဲ့အောင်မှာပေါ့နော်အရေးလိုက်ထည့်လိုက်ပါမယ်ဒါကတော့အားလုံးနောက်ဆုံးပိတ်ချက်ပြီးသွားတဲ့အချိန်မှာရတဲ့ပုံစံလေးပဲဖြစ်ပါတယ်